၅ပါးသီလခံယူဆောက်တည်ပြီးဆရာတော်ဘုရားမှာဩဝါဒကထာချင်းမြင့်ခြင်းစီစဉ်ဖြစ်ပါသည်ရှင်ဘုရား။တို့ဖြစ်ပါ၍ဆရာတော်ဘုရားမှာ၅ပါးသီလနှင့်ဩဝါဒကထာချင်းမြင့်ပေးပါရန်ပြည့်တပြည့်အောင်မှာခြေတော်ဆုံးခံ၍ယုံကြည်စွာမြတ်ထံအပ်ပါသည်ရှင်ဘုရား။ကြောက်ရလာကြသောဆရာဆရာမများကျောင်းသားကျောင်းသူများနှင့်အဘိဓမ္မာပေါင်းရှင်ဆရာတော်ဘုရားတမန်၅ပါးသီလခံယူဆောင်တည်နိုင်ရန်အတွက်ဩဘာသာကြောကြောဖြင့်ညီညာဖြတ်ဖြတ်ရှိခိုးကြောလိုက်ကြပါဝန်ဆုံးရှင်ရှင်ပေယ ရှင်ပေယ အဘိဓါတိ အဘိဓါတိ
ဤကံတာနဲ့လောကီလောကုတ္တရာတလီတော်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေကြောင်းရှိကူးသောပဏာမမေတ္တာအာတိတမေတ္တာဝန္ဒနာပြုရင်းဖြင့်အလုံးမဲ့မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါပဲအလုံးမဲ့မင်္ဂလာပါမင်္ဂလာပါဘုရားဘုရား
တ္တာအဘိဓမ္မေတ္တာဝန္ဒနာဖြင့်ကျေးဇူးပြုပြီဆိုတော့ဘုရားတို့ဒီကနေ့ပင်စမအကျဉ်းများဓမ္မရံဒီကုလရခိတယဉ်ကျေးလိန်မှာလူငယ်အထုတရားစကံဝတ်ကြီးရဲ့ပွင့်ပွဲအခမ်းအနားပေါ့အဲ့တော့ဘုရားတို့ဓမ္မရံဒီကုလရခိတယဉ်ကျေးလိန်မှာလူငယ်အထုတရားစကံကိုအားအတွက်အာကြောင့်ဖွင့်လေးပြနေကြတာလေတင်ကြားပြနေကြတာလေမြမတဏ္ဍာကလောင်းမြမတဏ္ဍာလောဆိုင်ရာဘုရားဘာသာရင်ချင်းလိမ်မှာပြပွားရေးဘို့ဖွဲ့ခြင်းနဲ့မြမတဏ္ဍာလောဆိုင်ရာဓမ္မစကူဖော်မေးရှင်းအချားကြတော့အမည်နာမများဖြင့်အမျိုးဘာသာကာမနာပြီးလုပ်ငန်းကိုဆောင်ရွက်ရရှိရမှာတော့အသေးသေးတော့ရင်ချင်းလိမ်မှာဌာနမှာဆရာတော်ကနာရောကြီးများဆရာဆရာမများစီမံခန့်ခွဲရေးများဘာသာရေးများဘယ်လိုကြောင့်တဏ္ဍာနာလုံးမှာဒီရင်ချင်းလေးမှာဌာနလေးဖွင့်လေးပြီးတော့ဘာကြောင့်ဒီတေယုံညွန်းနိုင်တယ်လို့ပါရေးဆွဲပြီးတင်ကြားပို့ချနေကြတယ်အဲ့တော့ဘုရားနိုင်ငံတော်ကြီးမှာတရားဥပဒေစုံမူရေးအဂတိကျင်းစီရေးနိုင်ငံတော်ရဲ့စီမံချက်ကြီးကိုဒစိတ်တည်းကဖြည့်ဆွန်ပြီးကျေးဇူးဆက်တဲ့ဆိုတဲ့အမှားပါအဲ့တော့နိုင်ငံတော်ကြီးတရားဥပဒေစုံမူရေးရှိတယ်နိုင်ငံသူနိုင်ငံသားတွေနှလုံးသားတွေမှာပြမမှန်တိုင်းကြီးကတော့စာရိတ္တတရားဥပဒေကိုချုံမောက်ကြတယ်ဆိုတာအဲဒီစာရိတ္တပညာလေးနေပါနေလို့ကိုချင်းစာတရားလေးအာနိမ့်နေလို့ရည်ချေမှုလေးတိမ်မွေးမှုလေးကာဝဏိဘာတာလေးအာနိမ့်နေလို့ဒီလိုဖြစ်ကြတာအကြောင်းလို့နိုင်ငံတော်ကနေပြီးတော့အကြီးအကဲနေ့စဉ်နဲ့အမျှဆိုးလို့မယိုးနိုင်အောင်ပြောဆိုနေတယ်တရားဥပဒေစုံမွေးတရားဥပဒေစုံမွေးရေးဆိုတာဓမ္မဆက်စုတော့စုတော့အာနိမ့်ပံဘုတ်ကိုယ်ဆောင်းလျှောက်သွားတာဖြစ်နိုင်ငံတော်ကိုကျေးဇူးဆက်သွားတာဖြစ်ဘုရားဒီရည်ချက်ဒီမှာလူညာသူတရားစင်တယ်ချက်ပါတယ်ဖြစ်ပါတယ်အဲ့တော့စာရိတ္တပညာမြန်မာဘုတ်ဆိုတဲ့ဥတိချက်ပါဘာသာရေးပုံကိုယ်ရေးလူရေးခွဲခြားတာပါရှိဘယ်ဘာသာဝင်ဘယ်လူမျိုးဘယ်ပုဂ္ဂိုလ်ဆိုစာရိတ္တပညာကြီးမြန်မာနေမှာလူမျိုးပေါင်းစုံဘာသာပေါင်းစုံထိုင်ထိုင်ရတဲ့လူနိုင်ငံဒီမှာဘာသာလူမျိုးမခွဲခြားတဲ့စာရိတ္တပညာလေးမြင့်ပြီးမှနေမှာတည်းရဲ့နိုင်ငံတော်ကြီးရဲ့ဥပဒေစိုးရိမ်ဟာဒီတက်လာတာအကောင့်ထဲပေါ်လာတာဖြစ်ပါတယ်ဥပဒေကိုဖောက်ပြန်နေဆိုတာစာအုပ်ထဲကစာပေအခရာဝတ်လေးကဖောက်ပြန်လာတာနိုင်ငံမှာမိတိမိထိုင်ရတဲ့လူသားတွေကလည်းဖောက်ပြန်လာဖြစ်ပါတယ်အဲ့ဒီလူသားတွေရဲ့နှလုံးသားတွေစာရိတ္တပညာမြင့်မှတင်ကြပြရမှာအဲ့တော့တင်ကြပြတဲ့လုပ်ငန်းအစီအစဉ်ကိုခဏလေးတင်နန်းမှုဆရာဥစ္စာတိတာကလည်းဒီမှာဘာလေးပို့ချပြီးတော့လဲဆိုတော့အဲရည်ချက်တွေလည်းပဲတင်ကြအော်ဒီပြောပြတော့ဖြစ်ပါတယ်အဲ့တော့တရားဥပဒေစုံရင်းအဂတိကင်းစင်ဒီအဂတိကင်းစင်ပို့ဆိုတယ်ပဲဒီကလေးတွေလုံးသားတယ်ဒီအနာကမျိုးဆက်တဲ့တိုင်းပြည်ပြကြမယ်အဲတိုင်းသားပြည်ပြရဲ့နှလုံးသားနဲ့မှာမြတ်မူတိုင်းရဲ့မြတ်တပအစစ်မှန်ဆိုတဲ့အတိတရားကိုသိမှာပေါ့အမှန်တရားကိုသိမှာငါကောင်းစားရေးဝါဒကိုသိလို့ပေါ့ဒိဋ္ဌိဆိုတဲ့ငါဆွဲတဲ့ယူဝါဒကြီးအပြင်းထန်ရဲ့အကတိစွာဗေညမကိမ့်နိုင်ကြချောရှိပါတယ်လက်ပေးလိုက်ရင်လည်းအကတိပွက်ပွက်ပြပြနားလည်းစချင်ပါတယ်အကတိဆိုတာကချစ်လို့ရင်လည်းအကတိမုန်းလို့ရင်လည်းအကတိဘာတိကမှမရှိတဲ့အကတိပါပဲအဲ့တော့အကတိတရားလေးပါဒီစန္ဒမိမိအလိုဆန္ဒအရာချစ်လို့ခင်လို့ဘုံလို့စားရတဲ့အကြောင်းကျိုးမျိုးမျိုးနဲ့အလိုလိုက်ခြင်းဆိုတဲ့ဆန္ဒတစ်ခုဖြစ်ပါလေ။ဒါကြောင့်မလို့ဒီအာတိတွေကျင့်စဉ်လို့ဆိုရင်တော့စာရိတ္တပညာနဲ့မြန်မာနိုင်ငံလို့ဖြစ်ပါတယ်။ပြီးတော့ဘုံတို့ဒီလူငယ်သူတရားစကားကိုကျင့်ပါလေ။အချက်ချင်းသုံးချက်တော့ရှိပါတယ်။အဲ့ဒီအချက်ချင်းသုံးချက်ကနံပါတ်၁ဘုံတို့ရဲ့တိုင်းတူကိုချစ်လို့တိုင်းတူဒီသားလေးကိုချစ်လို့ဒီသားလေးဒီကလေးကိုချစ်လို့
ဘုန်းကြီးတို့တည်ရင်ချင်းလေးမှာပြမခင်နိုင်ပြီလူငယ်သူများဆိုင်ကြချက်ပါလို့ပြောဖြစ်ပါတယ်ဘယ်လိုမြန်မာနိုင်ငံမှာဘယ်လိုမြန်မာနိုင်ငံရဲ့ဗုဒ္ဓဘာသာရင်ချင်းလေးမှာဘောဟုနဲ့အတူတူပါဓမ္မဆုဖော်ရှိပါမယ်အခြားကြတော့အမြင်နာမှာများဖြစ်စူးစမ်းဆောင်ရွက်နေကြတယ်ဒီရင်ချင်းလေးမှာထောက်ပံ့ပေါ့များများဆောင်ပါဒီတစ်နှစ်တစ်နှစ်ဒီတနင်္ဂနွေနေ့တနင်္ဂနွေနေ့တော့တောင်းဆန်မှာပါမွေရနေတဲ့ကောင်ဒီမြန်မာနိုင်ငံမှာရှိတဲ့ကလေး73ခန်းရဲ့နှလုံးသားတွေတနင်္ဂနွေနေ့တိုင်းဘုံဘုံတို့ရင်ကျိလိမ့်မှာဓမ္မအတိတ်လေးစာရိတ္တကမြန်မာရဲ့ဓမ္မအတိတ်လေးကိုနိစ္စတဲ့ပုံစံစနစ်အမျိုးမျိုးနဲ့ရည်ရွယ်ပေးနေပါတယ်တင်ကြားပေးနေပါတယ်ဘာကြောင့်လဲတိုင်းပြည်ကြီးတရားမှုတွေဆိုလိုနေတာအကြံတရားနဲ့အချစ်တရားနဲ့နောက်ပေါင်းဆက်ပြီးတော့မှာဥပဒေစုံလေးကိုစောင့်တဲ့နေရာမှာလက်ရှိအစိုးရနေရာတော့ဥပဒေပြဋ္ဌာန်းမယ်စုပိတံရဲ့စနစ်နဲ့ဘာရောက်တော့ဥပဒေကိုလုံခြုံအောင်ကာကွယ်မဲ့ထိန်းသိမ်းဆောင်ရှောက်အာဏာစက်ပဲဘုံမုံတို့ကတော့ဓမ္မစက်ကနေတော့မှာဒီအနာဂတ်မျိုးဆက်တဲ့တိုင်းပြည်ရဲ့ပြည်သူပြည်သားရဲ့နှလုံးသားတွေကိုစာရိတ္တပညာဒီမှာအောင်သူစပင်းနေဒါကြောင့်မို့လို့အခုလို့တရားစခန်းတွေရင်းချင်းဒီမှာဓမ္မသင်တန်းတွေပြီးတော့မြတ်အထူးဓမ္မသင်တွေမပြတ်တမ်းစူးစမ်းဆောင်ရွက်ပေးနေကြတယ်ဆိုတာအားလုံးရဲ့အမှန်တော့စာရိတ္တပညာမြန်မာပေါ်တက်တဲ့ကြီးရဲ့ပြမှာဆောင်ရွက်နေကြခြင်းဖြစ်ပါတယ်။ဟုတ်ပြီ။အဲ့တော့ဒီကိစ္စတုံးနဲ့နှလုံးသားမှာဆောင်ရွက်ပေးတယ်။အခုလို့ဒီမြန်မာနိုင်ငံလုံးဆိုင်ရာဗုဒ္ဓဘာသာရေးချင်တဲ့ဓမ္မရဲ့အပေါ်ဘဝရဲ့လမ်းညွှန်တဲ့အတူဓမ္မတာဒီကုလရတ္တရေးချင်းဒီမှာဌာနကြီးရဲ့လူငယ်အထုတရားစခန်းမှာဒီလိုဘုန်းကြီးတို့ဒီကျင်းပတာပစ္စမအခြေခံကျင်းပတဲ့ဌာနဒီနေ့ဆိုရှင်ပုံပြီးတော့ဌာနရဲ့ပုံပုံများဒီတိုင်းခံရတဲ့မှာဒီလိုလုပ်ငန်းကြီးတွေလုပ်နိုင်ဖို့အတွက်တာဝန်သူတွေရဲ့ဒီကိဒီလုပ်ငန်းကြီးကိုပြည်မြောက်ဆောင်ရွက်ပေးနိုင်ဖို့အဓိကတာဝန်ပုံကိုဆောက်ရှောက်ပေးရတာကဘုန်းကြီးတို့ဒီစကိုင်းတိုင်းဆိုတဲ့ချင်းချင်းဒေတာလုံးဆိုင်ရာဓမ္မနာဒီနိပတ္တကုသလဌာနတာသနာမစ္စယဒုက္ခအတင်းကြီးရဲ့လာစီပစ္စည်းလေးပါထောက်ပံ့ရေးအတင်းဝင်အတင်းထောက်အတင်းမရဲ့ပစ္စည်းလေးပါမှာအဓိကပါဝင်တာဖြစ်ပါတယ်ဒီအတင်းကြီးကိုကြောက်လို့တော့ဘုန်းကြီးတို့တနည်းကိုတရားစကားပွဲတွေလည်းအကျင့်ရင်ချင်းပါပြလို့နိုင်တယ်လူငယ်အထူးဓမ္မသင်တန်းတို့ခေါင်းနဲ့နိုင်တယ်လို့လူငယ်ရင်ချင်းတွေမှာလို့လည်းအခုလို့လူငယ်အထူးတရားစကားပွဲတွေကကျင်းပပေးနိုင်တယ်အဓိကထောက်ပံ့ပေးတဲ့မန္တန်ကြီးကတော့အဓိက main sponsor ပေါ့အဲ့ဒါကတော့ဘုန်းကြီးတို့ရဲ့ဒီရှင်းလင်းဒေတာလုံးဆိုင်ရာနိဗ္ဗာန်ကုသလဌာနဌာနရေးအသင်းဝင်အသင်းထောက်အသင်းမအကျိုးတော်ဆောင်ရည်များရဲ့ကောင်းမှုကုသိုလ်များပဲဖြစ်ပါတယ်အဲ့ဒီကုသိုလ်တွေရဲ့အရှိန်ကိုအဲ့ဒီကုသိုလ်တွေကတည်ပွင့်လာတယ်။ဒါကြေအာမြတ်ဗတ္တအတင်းသူတင်တာအလုံးတွေ့တိခံစားနေကြမှာလည်းဖြစ်ပါတယ်။ကောင်းပါ။အဲ့တော့ဒီတိုက်ပြီးကိုဖြစ်လို့လို့နောက်တစ်ခုကလည်းကြောက်လို့လို့နောက်တစ်ခုကလည်းကြောက်လို့လို့ကြောက်လို့လို့ဘာလို့ဒီကလေးတွေကတစ်နေ့တစ်ချိန်ဒုက္ခကိုချုပ်မှာမလွမ်းနိုင်လို့ချုပ်မှာယနေ့လူငယ်နောက်မှာယနေ့လူငယ်နောက်မှာဒီကနေ့လူငယ်လူကြီးတွေကအချိန်တိုင်းနေကြမှာဒီအာမရိဒီယာပြည်ဒီလိုပိုင်ဝင်နေဒါတွေကိုခဏလို့စက်တဲ့ကလေးတွေနောက်တစ်ချက်မပေးချင်တဲ့ပေးပေးချင်တဲ့ပေးဘသူမှချုပ်ခံတာမရဘာကြောင့်လဲဆိုတော့ကာမနိယာမှာဖြစ်အာလိခယကထာအဖြစ်အလုံးမှာပေးချင်ကြရမှာအဲ့တော့ဒုက္ခကိုချုပ်တဲ့ကလေးစာရိတ္တရဲ့ပြစီအမျိုးပါတာတာနာကိုချစ်တဲ့စိတ်မရှိဘူးကိုချင်းတာတရားမရှိစာရိတ္တမရှိလို့ဥပ္ပေကိုမလွန်မနိုင်ဘူးကိုကိုယ်နဲ့ဥပ္ပေကိုလေးစားအောင်မသိဘူးစာရိတ္တတသီးတဲ့ပုဂ္ဂိုလ်နိုင်ငံကိုအုပ်ချုပ်တာအမျိုးမှန်တာအာဏာကိုမချစ်တဲ့ပုဂ္ဂိုလ်တိုင်းမျိုးကိုအုပ်ချုပ်တာလည်းဆိုရင်တို့တိုင်းမျိုးဒီတဲ့ပုံတော့မှစူပါမှာပေါ့အများကြီးဥလိချုပ်ပုဂ္ဂိုလ်များဖြစ်မှာပေါ့ဒါကြောင့်မလို့တိုင်းပြည်ငင်းချမ်းသာရဘာစီချင်းအကျိုးကအနာဂတ်မှာအုပ်ချုပ်ကြမယ်ဟဲ့ဒီကလေးရဲ့နှလုံးသားမှာမယိုင်တဲ့စိတ်တွေအတ္တကြီးမားတဲ့စိတ်တွေငါကောင်းစားရေးဝါရီလွှမ်းမိုးလိုက်အလောက်ကြောက်စရာကောင်းတယ်အကြောင်းလို့ဒီကလေးတွေကတနည်းတစ်ချက်တို့ကိုချောပါအုတ်ချုပ်တဲ့ကလေးတွေရိုင်းနေတို့ကတော့ကြောက်စရာကောင်းတယ်ဒါကြောင့်မလို့ကြောက်လို့တို့ကြောက်လို့ဒီလူငယ်အထုတရားစကားကိုကျင့်ပါပြုလုပ်ပေးခြင်းဖြစ်ပါလေနံပါတ်၁ကချက်လို့တော့ပါနံပါတ်၂ကကြောက်လို့တော့ပါနံပါတ်၃ကတော့အားကိုးလို့တော့ပါတိုင်းပြည်ရဲ့အနာဂတ်ကိုတအားလို့တမီးလို့ကိုယ်ကပါသင်ပေးရမှာဘုံဘုံကအကူပြားစီတာရုအကူပြားစီတမီးကိုအကူပြားစီတာရုတမီးကတော့ငါတို့တဲ့ဒီကိုအလုပ်ချင်းပြတာငါလက်တော်ကိုစတဲ့ဖြစ်ကိုပြရမယ်ငါအမတ်ဖြစ်ကိုပြရမယ်ငါဝင်းကြီးဖြစ်ကိုပြရမ
ငါတိုင်းပြည်အတွက်တိုင်းအစ်စ်ခရိုင်အစ်စ်မြို့နယ်အစ်စ်နိုင်ငံတော်အစ်စ်ပြည်တော်စုအစ်စ်အမျိုးသားအစ်စ်အစ်စ်စစ်မှာငါကိုနေရမယ့်နေရာကိုရောက်သွားပြီတားလို့တမီးကိုွာရမယ့်နေရာရောက်ရမယ့်နေရာတိုင်းပြည်ပြည်ဥပဒေစုံစမ်းနေနေရာဥပဒေပြတ်ခိုင်းနေရာဥပဒေချေနေနေရာအသားရနေရာခရစ်တော်ကြီးဆိုတာတမီးတို့ရဲ့နေရာတားလို့နေရာအဲ့ဒီခရစ်တော်ကြီးကိုတားလို့တမီးကိုကိုယ်တိုင်ရောက်အောင်မသွားနိုင်ရင်ตาลตะบิโรเนยามาตุนญาติโตบานาญาติโยญาติจุบายตุรุเยกุจุตาคะละตุรุสิมาปะกะราคะละอะเกปิอาวุซาอะยายาเมียออกชวะละจุบะผิดกะนะมาโยญญาติจุซาละตะเคญโยหิจุบะมาซะละตะเคญเสติมุนิโตมาตะเคญนี่จอกะเมลุตโตตะเคญนี่จอกตาลุตะมีโลกโมงะตะคินโลกเนี่ยมาจุลุโลกตะคินนี่ขึ้นออกโลกทีนี้ยังไงทุกยาสาขึ้นมาไปแล้วตํานานยาวนี่วินชียาวนี่อํานาจยาวนี่ตึดตอกโกสะเลยาวนี่ดีปกกฎนี่อํานาจไม่ขึ้นวินชีไม่ขึ้นตึดตอกโกสะเลยาวนี่ตํานานไม่ขึ้นโลกก็จะเกลือยาได้ยากนะอาลุมาอกุยินชีตำนานขึ้นในอกุเยชิเนวินชิขึ้นในอกุเยชิพมโนยินชิที่มาดูในทุกยาสกันจิมาเปิดาเอลิติเกตาดิโลกลีเดตะติลิมอจิจิอีตุยาดาจังโลมิญญะญะญะจิจิมามาโกตุยอะลุโลมาตารุตุวะมิญญะจิมาโลปกโกขึ้นมาโลต้ายนี่ขึ้นมาต้ายนี่ขึ้นมาต้ายนี่ขึ้นมาတိမ်မင်းမောင်ဝင်ကျင်တယ်ကွာတိုင်းပြည်ကိုချစ်တော့တိုင်းပြည်ကအားကိုးရတော့တိုင်းပြည်ကလေးစားရတော့တောင်းလေတမီးလေးမှဖြစ်ပါစေအနာဂတ်မျိုးဆက်သစ်တွေရဲ့နှလုံးသားထဲမှာတိကျခိုင်မာတဲ့အသိဉာဏ်တွေရရှိပါစေကိုယ်ပိုင်ဉာဏ်နဲ့နိုင်ငံတော်ကိုစီမံပုဂ္ဂိုလ်နိုင်ငံနေရာဌာနတည်တည်မှာရောက်ရှိကြပါစေဆိုတဲ့ရည်ရွယ်ချက်နဲ့တိုင်းပြည်ကိုချစ်လို့တော့လို့ဆောင်ရွက်ပေးနေဖြစ်ပါတယ်ဒါကြောင့်လို့ကမိဘတာပုဂ္ဂိုလ်ကနေတည်တည်ကိုအားလုံးရောက်ရှိခြင်းနဲ့ဘာကြောင့်ဘာရည်ရွယ်ချက်နဲ့ဘာဖြစ်လို့ဒါတွေလုပ်နေတာလဲဆိုတော့ရှားခွေပြင်းနေရတဲ့ခရစ်မင်းလေးတည်စီခြင်းနဲ့မိဘနာတည်လို့တင်တာတည်စီခြင်းနဲ့ခေါင်းဆောင်တွေတည်စီခြင်းနဲ့ရှားငါရှားရကိုယ်တော်ကိုယ်ရနေကူလဲဘုရားမရှောင်းအာလက်ရှာဖို့ရုပ်ကံဘာလို့ဒီမှန်းမသိဘူးဘာလို့လုပ်နေတယ်လဲတိုက်ပြီးတော့ဘယ်လောက်ကျေစုညာတယ်လဲဒါတွေကိုဘာမှမသိတဲ့နဲ့ရှားခွေနေရတာတရားအားလုံးကြားဆုံးတယ်ဒါကြောင့်တရားအားလုံးလည်းတက်တာစီခြင်းနဲ့ဒါကြောင့်မလို့ဘုရားတို့တင်နံကိုပို့ချပေးပါလေ။ဒါကြောင့်မလို့ဘုရားခန္ဓာကတော့ဒီအဖိတ်ဩဝါဒကထာနဲ့ပြောပါ။ဘာကြောင့်ဒီလူငယ်အတုတရားစကားဝင်ကိုကျင့်ပါရခြင်းဆိုတဲ့ရည်ရွယ်ချက်ကိုဘုရားတင်ပြပေးခြင်းဖြစ်ပါလေ။ဒါကြောင့်အလုံးသောမိခင်ဖတ်တဲ့ခြင်းရှင်များတို့ကဌာနဆိုင်ရာအခြေခံများဘာဝင်နိဗ္ဗာန်ကကုသလကထာတည်သူတင်နံများတို့ကဓမ္မနဲ့သာသနာလုခပင်မဝိယဝဆာဥစ္စာပေါ်နေတဲ့တန်ငါရရှိနေတဲ့များတို့ကအာလုံးသောကြောင့်သာမိဘနာကမျိုးဆက်တဲ့ကလေးကိုပါဆက်ထားတဲ့မိဘများကိုစီကိုငတ်တဲ့ညီလက်ကြီးနဲ့နိုင်ငံတော်ကိုချစ်နှောင်းသောနှလုံးသားနဲ့နိုင်ငံတော်ကိုအားကိုးစရာဖြစ်လာတဲ့ကလေးတွေကိုအားကိုးထိုက်တဲ့လူတွေဖြစ်အောင်ဆက်လက်ပြီးတော့မှဆရာတော်ကညီညွတ်တော်ဖြစ်ကြိုးစားမယုံဒီလိုဓမ္မတော်ပဲပြောပြီးဒီလိုလူငယ်အထူးတရားစကားပြောပြီးဒီလိုလူငယ်ရင်ကျစ်နေမှာဓမ္မတရားကိုဆက်လက်ပြီးတော့တိုးတက်အောင်ကြိုးစားဆောင်ရွက်ကြပါစေဆောင်ရွက်ကြပါစို့လို့တိုက်တွန်းရင်းနဲ့ဘုံဘုံရဲ့အဖိတ်ဩဝါဒဓမ္မစကားအင်းနာပဲမြေကုန်ကပ္ပအစုံသာတာတုခောဆရာတော်ဗျာကျေးဇူးထူးပင်ရရှိပါလိမ့်ရှင်ဗျာဆက်လက်၍အစီအစဉ်တော်ရာကုလရတိတာငေလိမန္တနများ၏တင်နန်းမှုဆရာတော်အရှင်ဇောတိတာရမလူငယ်ဆက်ရက်ဒုတိယစံပန်းတွင်ဆောင်ရွက်ရမည့်လုပ်ငန်းစဉ်များအားအကျဉ်းချုပ်ရှင်းလင်းမိန့်ကြားခြင်းအစီအစဉ်ဖြစ်ပါလိမ့်ရှင်ဗျာလူဖြစ်ပါ၍ဆရာတော်ဗျာမှဆောင်ရွက်ရမည့်လုပ်ငန်းစဉ်များအားရှင်းလင်းမိန့်ကြားပေးပါယံဘုရားတပည့်တော်မှာခြေရာဆောင်ခိုင်း၍ငတိစွာမြတ်ထံအတန်တည်ရှိပါ။အမေဘုလားရတဲ့ညီလေးမလူငယ်ဆရာတတိယဆရာတို့ကြားရှိတော်မူပါတော့။ဒါပါနဲ့ဒီတိပိနိုင်ကချက်ဆရာတို့ရဲ့နေပေါ့ဆရာတော်ရောရှင်းလင်းများမှာပြောင်းပြီးတော့ဤနေရာမှာပြုကျင်းတော်မူပါတည်ရှိပါ။ဤခဏကိုလည်းပါကြလိုက်
ဒီလာ
အကုန်လုံးဘုလို့ဒီဘာသာရေးကိုကျူတော်ခဲ့တဲ့ပုဂ္ဂိုလ်ဘလိုမျိုးတွေကြိုးစားခဲ့ရလဲမြတ်စွာဘုရားရှင်ရဲ့နော်ကြိုးစားခဲ့တဲ့ပါရမီလမ်းစဉ်ကျင့်စဉ်တွေနော်အစားကြီးတဲ့ဘုရင်တွေသင်ပေးမယ်မြတ်စွာဘုရားရှင်ရဲ့ကောရဟန္တာမြတ်သုံးပါးရဲ့ဂုဏ်တော်တွေဒီဘာသာကိုဥဆောင်တည်တာတွေကဘလိုအီတွေ့ရရှိတယ်သိဖို့လိုလားမလိုဘူးလားဘလိုအီရှိတယ်ဘလိုအီတွေ့ရရှိတယ်ဒါတွေဘုလို့သင်မယ်နောက်တစ်ခါတိုင်းပြည်အတွက်ဤသူညီညီဇာရိတ္တညီညီဒါတွေသင်ဖို့လိုလားမလိုဘူးလားဒီတိမတက်ပဲတိုင်းပြီးတော့အုပ်ချုပ်လို့ပြောအဲ့တော့ဘုန်းတော်ကဒီဘုန်းတော်သာသနာ့ကိုတက်နေတဲ့ဒီတင်တိုင်းမှာပြောတော့ဘုန်းတော်နော်စင်တာနေလို့ဆိုခုလာကိတအင်ဂျင်နီယာစင်တာဘာစင်တာလဲခုလာကိတအင်ဂျင်နီယာစင်တာခုလာဆိုအမျိုးတွေခုလာဆိုဘာလဲဟဲ့အမျိုးတွေဆိုမြန်မာကိုပြောတာမဟုတ်မြန်မာတက်နိုင်ငံလုံး the nation မြန်မာနိုင်ငံက citizen နိုင်ငံသားတွေအားလုံးပြောဟုတ်လားအဲ့ဆိုလူရောလူကောင်းနေဆိုရင်တဲ့တုံးရတဲ့တော့မြတ်စွာဘုရားရှင်အမျိုးတွေကိုဆောင်ရှောက်အောင်လေအဲ့ဒါတာဝန်နဲ့ဖျားပေးတဲ့တာဟုတ်လားဒါကြောင့်ဘုန်းတော်ကုလရခိတာအမျိုးတွေဆောင်ရှောက်တဲ့လုပ်ငန်းစဉ်ဆိုတာလူကောင်းတွေလုပ်ရမယ့်တာဝန်တရားနေတယ်ဘုရားချမ်းမြေ့တဲ့ဉာဏ်စဉ်ကိုဆောင်ရွက်နေတာပါဘုရားလမ်းစဉ်လုပ်နေတဲ့အဖွဲ့အစည်းလို့ပြောလို့မရဘူးလားမရပါဘူးအဲ့ဒါကြောင့်ဘုန်းတော်ဟာနိုင်ငံတော်ရဲ့အရေးတနည်းအားဖြင့်တိုင်းပြည်အရေးကိုဆောင်ရွက်နေတဲ့အဖွဲ့ဖြစ်ပါတယ်ဘယ်ပါသည်ဘယ်ပုဂ္ဂိုလ်မှာရှိနေတာမဟုတ်ပါဘူးနော်အဲ့တော့ the young fortunes country လူငယ်ဆိုတာတိုင်းပြည်ရဲ့အနာဂတ်တိုင်းပြည်ရဲ့အနာဂတ်လူငယ်တွေမှာအရေးချင်းနေပြည်လို့အတွက်ဘာသာရေးအဆုံးအမအရေးကြီးလို့လည်းမလို့လားပါပါဘုရားအဲ့တော့အားလုံးဒီတင်တန်းမှာ10ရက်ဗနေ့ရက်လဲ10ရက်ပါ10ဆိုနိုင်ပေါင်း140ရှိနိုင်ပေါင်းဘယ်လောက်ရှိလဲ140ဘာလို့လဲနားနေနိုင်80ပြည်မယ်ဒါဆိုဘယ်လောက်ကျန်လဲ140နဲ့80ပြည်ဘယ်လောက်ကျန်လဲနိုင်ပေါင်း160အချင်းချင်းလို့တော့ဟုတ်ပြီနော်နိုင်ရော160တော့ဒီလိုတို့အတွက်အလုပ်လုပ်အောင်လုပ်ချင်တတိယကို7နာရီနားချိန်ပြီးတယ်16နာရီလောက်တော့အဲ့တော့ဘုန်းတော်စာသင်ချင်းနေတဲ့7နာရီလောက်ရှိကျန်တဲ့7နာရီကတော့ဒီလိုသွားလာလာစားလာတောက်တာယူတာပောက်တာအကုန်ပါဟုတ်လဲအဲ့ဒီလုပ်ငန်းတိုင်းကိုဘုန်းတော်သင်ပေးနေအောင်ဘယ်လိုစားအောင်နော်ဘယ်လိုတော့လူတွေနဲ့အများနဲ့သားသာသာဖြစ်အောင်အင်းရမြန်ပြောဘယ်လိုမျိုးပြဆိုင်နော်နော် conflict တွေဖြစ်အောင် peaceကနေရင်ချမ်းရနေတိုင်းလည်းဖို့ပြဿနာတွေအေးအေးဆေးဆေးဖြစ်ရှင်းတတ်ဖို့အခက်အခဲတွေအတူလည်းတွဲပြီးတော့ team work အုပ်စုလိုက်နော်ဆောင်ရွက်တတ်ဖို့စုပေါင်းညီညာဆောင်ရွက်တတ်ဖို့ဒီလေးချင်းတော့ဟိုတော့မျက်စိတောက်တောက်ပဲအကုန်လုံးလိုက်တင်ပြီးဟုတ်ပြီနော်နိုင်ကျတော့လေ160အဲ့ဒီ160ကဒါလို့သူပြီးတော့16မိနစ်လောက်ပညာရှင်တင်ခဲ့တာအချက်မလျော့တဲ့ပညာရှင်တွေတင်ပြီးဟုတ်ပြီအဲ့ဒါပြန်ဒါလို့သူပြီးတော့ youth development လူငယ်ဖွံ့ဖြိုးရေးရှင်ပေးမယ်တိုင်းပြည်ပြည်အမြင်နဲ့သင်ပေးမယ်စာပေနဲ့ပတ်သက်တဲ့အမြင်နဲ့သင်ပေးမယ်ပြည်သက်အရှိမှာဘလို့ကုဆောင်လဲ leadership management တော့အဲ့ဒီပညာရဲ့ပုံတော်ဟာကြိုးစားကြိုးစားလိုအပ်တယ်လို့ဒါတော့သူသင်ပေးသွားမှာဖြစ်ပါဒါကြောင့်ဒါတို့သင်တဲ့အများကြီးပြည်လူပြည်ပလက်တက်နေတာကိုဒီမှာဆက်ရက်တဲ့နဲ့เนาะခြုံငုံပြီးတော့သင်တယ်ဘုန်းတော်ကြိုးစားပြီးဆောင်ရွက်နေမှာဖြစ်ပါဟုတ်လားညာဘက်ဒီမှာတော့ဒါတို့သူကကိုယ့်ရဲ့စွမ်းရည်ပြန်ပြီးထုတ်ပြမှာဖြစ်ပါ practice အော်ဒီကိမှာဘုန်းတော်ကသင်ပေးမယ်ညဘက်မှာသာသမီတို့ကိုပိုင်ဆွမ်းရည်ထုတ်ပြမှာပြေးပါဘုန်းတော်ရဲ့အမေဖေတွေလုပ်မယ်နော်သာသမီတို့ဘုန်းတော်ကမင်းညာတွေလုပ်မယ်လက်ပြဆောင်ရတာတွေလုပ်နောက်ပိုင်းရက်တွေမှာတော့ debate တွေနော် debate နော်စကားရေးလူပြန်ခွဲရေး athlete လို့ခေါ်တဲ့ချက်ဝန်စကားပြောပြန်ခွဲရေးရှိမယ်နောက်အခုဒီရက်ပိုင်းမှာဆဲရက်တွေမှာတင်ခဲ့တဲ့ဘာသာရေးဂုဏ်သုဒ္ဓတွေပြတ်တက်ပြီးတော့ဘာသာရေးဂုဏ်သုဒ္ဓဖြည့်ဆုပ်ပြန်ခွဲတွေမှာဒီနေ့ဆောင်ရွက်တော်မူရှိဟုတ်ရောလက်ရှိဘုန်းတော်ဘုဂုမှာတာဝန်ကျတာလေဆိုတော့ဒီရက်တပြိုင်နက်ဘုဂုမှာအကြောင်းသား320ရောက်ဘုံလက်ရှိသင်ကြပေးတယ်အဲတော့ဘုတို့နောက်ဆုံး18ရက်နေ့ရောဘုံဒီမှာပြန်လာနောက်ဆုံးတရက်တော့ပြန်ပြီပေါ့နော်ဂျာတယ်ဘုန်းဘုဂုမှာတာယူရမယ်နောက်တစ်ပတ်ကမန်းလေးမှာတာယူရမယ်အခုလက်ရှိကြော်ဝယ်မှာပြီးဖွင့်တယ်အဲတော့ဘုန်းတို့ပြီးခဲ့တာနန်းဆန်မှာပြီးခဲ့ပြီလမ်းရှင်းမှာပြီးခဲ့ပြီဘုဆယ်မှာပြီးခဲ့ရှင်းနေရှင်းနေတယ်မှာဂျာတော်ဖက်ရဲ့ရေချက်ကဤလိုအထူးဖြင့်ပြီးမှမှာပြန်ကြနေတယ်အမြန်မာနိုင်ငံသားရောတွေကိုဤလိုဒီစင်မှာကြောင်းပြည့်ပြန်လာတဲ့အချိန်မှာရန်ကုန်မြို့မှာဘုန်းတော်ဟာရန်ကုန်မြို့မှာဘုန်းထူထောင်ထားတဲ့ဒိဋ္ဌာယီပါအဲ့ဒီကို၃ချိန်လောက်ဝင်ရစကန်းတွေကိုဖွင့်လှစ်ပေးဖို့စီမံချက်ရှိအဲဆိုတော့ဤဘက်မှာတိုင်းသမားပညာရှင်တွေတင်းနေတယ်ပဲဟောဒီနိုင်ငံမှာကြည့်တဲ့ပုံမျိုးတွေမြန်မာရဲ့အစိုးမတွေအရသာခံစားမှုမရဘဲနေပါဆိုလို့ဒီစီစဉ်တွေကို72ရဆောင်ရွက်တော့ဖို့ရှိဟုတ်ပြီလားအဲဆိုတော့အနည်းဆုံးအနေနဲ့ပြောမယ်ဆိုရင်ဘုန်းတော်ဘာသိပေးမှာလဲဆိုတော့တာလို့သူကဘာယူသွားမှာလဲဆိုတာဒီတနေ့အရေးကြီးဆုံးတော့ချက်
ဟုတ်ပြီနော်အဲ့တော့ဘုန်းတော်သင်မှာတော့ဘုရားမောဆုံးမတည်တဲ့ပညာရှင်ကြီးရဲ့အဆုံးအမတွေတည်တည်ရှာရှာပြည့်စုံသင်မှာဖြစ်တယ်ဘုန်းတော်ကလူလေးလေးမရှိလေရအကောင်းဆုံးကျူးစားတယ်ဟုတ်ပြီနော်အဲ့ဆိုတော့သင်တန်းကပြန်လာတဲ့အချိန်ပြန်လည်ကပြန်လာတဲ့အချိန်လာလို့ဘဝတုတ်တဲ့ရေဘဝလမ်းကြောင်းမှန်ကန်ရေနော်ရည်ရွယ်ချက်ပန်းနိုင်တယ်တကယ်ထရှိဆိုတော့နိုင်ငံတော်အတွက်နိုင်ငံသားအောင်တယောက်ဖြစ်နိုင်ဖို့ဆိုတာကတော့သားတို့ပြည်နယ်ဆိုင်သွားပြီအဲ့တော့ဘုန်းတော်တင်းပြတာမရဘူးသားတို့တင်းယူလာရပါရမလဲဘုန်းတော်တင်းပြတာရမလားတင်းယူလာရမလားတင်းယူလာရပါဘူးဟုတ်တယ်ပြီးတော့ပြီးရယူမရဘူးအခုခုနကဘုန်းကြီးမိတ်အလုံးမတန်ကောင်းတဲ့ဩဝါပဲဘုန်းတော်ဘဏ္ဍခါနာမလားနာကြီးမတော်ဘူးနားထဲမှာပိုးရှံသွားတယ်တော့မရှိဘူးနှလုံးသားတွေကအမြဲတမ်းပြတ်သွင်းနေတယ်တပတ်ရွှေသားတဲ့ဒီကဂီးဟောဆောစိတ်ပါတယ်တော့မရှိဘူးတချို့တော်မျိုးတွေရှိတယ်အဲ့တော့ဘုန်းကပြောရှင်ဘာလို့ပြောဒီမှာတစ်ခါတည်းမှာရှင်အဲ့လိုလုပ်တိုင်းစိတ်ပါဝင်စွာရည်ကြီးလားမကြီးဘူးလားကြီးပါဗျာအနေနဲ့ပြောအဲ့ဒါ active citizen တက်ကြွလုံချာနိုင်ငံသားလို့ပြော active citizen အများနဲ့ active ဖြစ်နေတာဟုတ်ရောအော်ဘုန်းတို့တပည့်ရဲ့ကျေးဝင်ပါလေထားပါလေညီညာထားကြွအဲ့ဒါ active ကိုပြောတယ်ပညာကိုလိုချင်တဲ့စိတ်ရှိဖို့လိုတယ်တော့ပါလေအဲ့တော့ဒါလည်းပြောနောက်ဆုံးနေနေတာအဲ့တည်းလို့ဘဝအောင်မြင်ဖို့အတွက်ဒီတဏှာကြီးအောင်မြင်ဖို့အတွက်အရေးကြီးဆုံးအချက်၄ချက်ရှိတယ်။ဘယ်ချက်ရှိလဲ၄ချက်ပါဗျာ။နံပါတ်၁စန္ဒ။နော်။ဟောဒီမှာဘာသာရေးအဆုံးအမတွေနဲ့နိုင်ငံသားတော်တွေရောက်ဖြစ်နိုင်တဲ့အရင်တွေတွေပြန်မှာဒီသင်္ကန်းသားတွေကိုရယူလို့တဲ့စန္ဒပြည့်စုံလို့တော့ဘုလိုရဲ။ဘာပြည့်စုံလို့ဘာလို့ဘုလိုလဲ။ဒါလည်းပြောစန္ဒမပါ။နော်။ strong wish ။ပြည့်ချင်တဲ့စန္ဒမရှိဘူးဆိုရင်ဘုန်းတော်သေပေးတာမရဘူး။နော်စန္ဒ make be a positive possible စန္ဒရှိမဖြစ်နိုင်ဘူးဆိုတာအချက်နိုင်တယ်အဲ့ဒါကိုစန္ဒတော့ကိဏမကမ္မနသိစတိဘုရားပြောတယ်ဟုတ်ပြီနော်အဲ့ဒါသာလို့ဒီမှာစန္ဒလုံးလုံးတဲ့စန္ဒတွေပြည့်ထန်လို့လိုလားမလိုဘူးလားဒါမှပြမရအောင်နော်အမြဲတက်တက်ကြွကြွကြည့်လုံးလုံးကြမ်းကြမ်းနေဟုတ်လားနောက်တစ်ခုကဝိရိယဘာလဲလဲဝိရိယ heart support နော်တကယ်ကိုပြင်းထန်တဲ့ကြိုးစားမှုရှိဖို့လိုလားမလိုဘူးလားအပြင်းထန်တဲ့ယူနာမှုရှိလို့လေနားဆိုတာနဲ့တန့်တယ်ဟုတ်ဘူးတကယ်နိုင်ငံသားပေါင်းပြည့်မဲ့အကြီးအကဲပြည့်မဲ့လူတွေနားဆိုတဲ့အချိန်မှာ subscribe လုပ်တယ်ရင်းတင်တဲ့အားပြန်ဖတ်တယ်ပြန်လေ့လာတယ်ဒါမှစာကြည့်လိုက်ပြီးချပေးတယ်အဲစာရင်ဖတ်လေ့လာနော်တင်လဲတဲ့တင်လဲတာကိုအချင်းချင်းပြန်ဆွေးနွေးဒီလိုကတများတဲ့သားပါလေဟုတ်ပြီတရား60လုံးလုံးအပြည့်အဝသုံးနိုင်တဲ့လူကထိဆုံးရောက်တယ်နော်အဲ့ဒီအခုဒီမှာတင်းတဲ့နိုင်80လောက်တင်းကြရင်နိုင်80လောက်တော့မယ်စိတ်မပါလန်းပါစေတော့တော်ရည်အချို့သိညာမဟုတ်ဘုန်းတော်ကြီးရွေးချယ်ပေါင်းရမှာမဟုတ်ဟုတ်ပြီနော်ဒါကြောင့်လုံးလောက်လေးရအရေးကြီးတာမရှိဘူးလားဟုတ်ပြီနော်နောက်တစ်ခုကစိတ်ဓာတ် powerful mind စိတ်ဓာတ်ကလည်းနော်ပြေဝါးစိတ်ဓာတ်ရှိဖို့လိုတယ်စိတ်ကအရင်ပြေဖို့လိုလားမလိုဘူးလားအဲ့ဒါနော်စိတ်ဓာတ်အင်အားအပြေဝါးနဲ့တင်းယူလေးလာလို့လိုတယ်နောက်တစ်ခုကပညာဘာလဲလေပညာပညာဟုတ်ပြီနော် knowledgeable နော်အဲ့ဒါဆိုဒီပညာကတကယ်ကိုနော်ဘုန်းတို့သင်တိုင်းမယူခဲ့ပြောတိုင်းလည်းလက်ခံတယ်အောင် analysis လုပ်ဝိမန်းကြီးကိုသုံးတတ်ကြီးကိုမသိတာချက်ပြီးကျင့်နှက်မှလက်ခံကျင့်တဲ့လက်ကြီးတော့သိသွားဟုတ်ပြီလားအဲ့ဒါကိုမြတ်စွာဘုရားရှင်အဋ္ဌိပါဒအဋ္ဌိပတ်လေးပါးလို့ခေါ်တယ်ဟုတ်ပြီနော် how to successful your life မင်းတို့ဘဝရဲ့အောင်မြင်ဖို့လိုလို့လေဒီလေးခုပြရအောင်အဲ့တော့စန္ဒရဲ့ဝိရိယရဲ့စိတ်ဓာတ်ရဲ့ဝိမန္တရဲ့အချင်းမြန်မာလိုပြန်ရောက်မယ်ဆိုရင်နော်လူချင်းတဲ့စန္ဒလေးသင်ယူလို့တဲ့စန္ဒလေးရှိရမယ်နံပါတ်၄ကလည်းသင်ယူလို့တဲ့စန္ဒရှိရနံပါတ်၄ကလုံးလောက်လေးရရှိရဘာရှိရမလဲနံပါတ်၃ကစိတ်ဓာတ်တွေခိုင်မာပြင်းထန်ဖို့လိုတယ်ဟုတ်ပြီမဟုတ်လားတကယ်ကိုတင်ရတဲ့စိတ်တက်ကြွတဲ့စိတ်ဒုံတော့တဲ့စိတ်တွေရှိရနော်နောက်တော့ဗလေးကတင့်ဤမတင့်ဤနော်ပညာရဲ့တွေကိုအကောင်းဆုံးမကြည့်လဲမရှင်းသုတ်တဲ့လက်ပရိပညာနော်ဗလေးဆိုဗျာရှင်ဟာအာလောကဘလူးဟောတယ်နော်အာလောကမေးတယ်ပညာဘလူးရှာမယ်သုတ်တဲ့လက်ပရိပညာတော့ဘလူးဆိုတော့လူရင်ပြန်ဟောတယ်နော်အဲ့ဒါမေးမြန်းလေးလာချင်းတင်ယူခြင်းအဖြစ်ပညာရှာမယ်ဟုတ်ပြီလားအဲ့ဒါလိုဒီမှာအမြင့်ဆုံးပညာလို့ပြောတယ်။တိပေဆိုင်ပွားဒီကြည့်တယ်ပြီနော်။အဲ့ဒါကြောင့်ဒါလိုဆိုဒီမှာပညာလေးနေနဲ့နော်။ဘယ်ပညာလေးကိုယူသွားမလဲ။ရတဲ့ရတဲ့ပညာလေးမရရအောင်ယူသွားမယ်ဆိုတော့ဟောဒီဉာဏ်ကြောလေ။ဉာဏ်ဥနောက်နှလုံးသားဥနောက်ဒါလိုလေနှလုံးသားရောဥနောက်ရောဒါလိုပြီးတော့ open ဖွင့်ထားဟုတ်လား။
Yabra so absolu damadani ji aiwe le ban pye sin lo ta lu lu wa pan na ni lu chin ne kwat dia pyan tae le yue chin ni pye wa ya ta bi lo bo mya mya no bo mya ye yue cha le nan gan ta ga yarana ni ti ti cha cha pyet la jaw wa lo yo cha yin bo lo lo mae lo ngan ni ni နော်ရည်ရွယ်ချက်တွေကိုဒီမှာပဲအချင်းချင်းအပြင်ပြောကြားလိုပါတယ်အားလုံးကိုစိတ်များကျမ်းမာချမ်းသာတောင်းတာပြနိုင်ကြပါစေမနင်္ဂလာဆိုင်ရာဘုရားမတော်ဤဒီလိမ္မာပြန်ပွားဤဘူွယ်ကုလရတ္တိယဤဒီလိမ္မာဆက်သားဤပစ္စမကြီးမြောက်လူမြေစေရဒုတိယစက်ပင်ဖြာရပြေတော်စကန်ရဲ့ပြတိုင်းတမိုင်းကိုပြကြရဲ့အဝင်းဦးသာသနာ့ဆန်ချတော်ဗျာသံဃာတော်ကြောင့်ငါ့ချက်တူဒီမှာတက်လေးထောက်တော်ရှိတဲ့ဒီအစောပိုင်းတို့စီရခရစ်နှစ်2018ခုမေလ9ရက်ဒီခုနေ့ပါဒီနေ့ဒီမှာပြောပြည်ဇမနိုင်ငံလုံးဆိုင်ရာဘုရားမတော်ကြီးနေမှာပြပွားကြီးပွဲကိုကုလရတ္ထိယကြီးနေမှာဆန္ဒကြီးပြစ္စမကြီးမြောက်လူငယ်စေရဲ့ဒုတိယဆန္ဒတို့ကြောက်ချင်းကြောက်ပြုံကြသောဆရာဖိုင်းရဲ့ဘဝဆရာတော်တန်ခါတော်ရှိခိုးများအလိုကျမ်းမာရှင်လက်စွာဖြင့်မြတ်စွာဘုရားရှင်ရဲ့သာသနာတော်သုံးရအကျိုးကိုတင်ပို့ထွင်ရတော်မူနိုင်ကြပါသည်ကြောင့်ဆုမကောင်းတောင်းရင်နှုတ်ခွန်းဆက်တာကာရဝပြုရပါဗျာဆရာတော်တန်ခါတော်အရှင်ဘုရားဗျာဒီနေ့ကျင်းပတဲ့ခန္ဓာဟာမင်္ဂလာပေါင်းနေပြီဆိုတဲ့ခန္ဓာလို့ဆိုရမှာဖြစ်ပါတယ်ခင်ဗျာ။ဘာကြောင့်လဲဆိုရင်လူငယ်အရေးကိုမေတ္တာရှိထားကအနာဂတ်လူငယ်များကိုယဉ်ကျေးသိမ့်မှအသိပညာများယဉ်တွင်းမှကိန်းဝတ်ရှင်းတန်းစီမိလုပ်ငန်းစဉ်များချမှတ်ဆောင်ရွက်နိုင်မှာဖြစ်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ခင်ဗျာ။ဘုရားတပည့်တော်အနေနဲ့မင်္ဂလာပေါင်းနေပြီဆိုတဲ့ဒီခန္ဓာမှာသာသနာ့ရည်ရွယ်တော်လူငယ်ကြီးမှုရည်ရွယ်များကိုလျှောက်ထားခွင့်ရတဲ့အတွက်လည်းညာစွာကိုယ်ဝတ်ပြောဝတ်တာဖြစ်ရပါကြောင်းရှောက်ထားပါတယ်ဗျာပကခေမဆာဘီဒိဒဝါဒဘုဒ္ဓသာသနာတော်ဟာစံပြုလို့ထွန်းကားခဲ့ပါတယ်ဗျာမြန်မာတို့ရဲ့အကြီးမှုတံမိုးထားဖို့စနစ်မှာလည်းထင်းထင်းချာချာခိုင်ခိုင်ပုံမှာရှိခဲ့ပါတယ်ဗျာပကခေမဒီပညာခေအင်းဝါခေတောင်ခေညောင်ရခေကိုမောင်ခေနဲ့ရနာဝခေကိုလူနီလောက်ကခေတို့ကိုဖျက်တမ်းလျက်မျက်မှောက်ခေတန်အောင်ရှင်းတန်လျက်ရှိတဲ့မြန်မာတို့ရဲ့အကြီးမှုတံမိုးထားဖို့စနစ်များဟာအလွန်အဆင်တန်းမြန်မာတော်ကိုပြရမှာဖြစ်ပါတယ်ခင်ဗျာရှိခဲ့ကမြန်မာလူငယ်များဟာဖုန်းတော်ကြီးကြောင်များမှာပညာတင်ခဲ့ကြပါဗုဒ္ဓတရားတို့ရဲ့အဆုံးအမဖြစ်သောမင်္ဂလာတုတ်တော်မေတ္တာတုတ်တော်မဟာသမယတုတ်တော်လောကတိစသီတို့နဲ့ယဉ်ပါးခဲ့ကြပြီဖြစ်ပါတယ်ခင်ဗျာဒါကြောင့်လဲမြန်မာတို့ရဲ့အကျဉ်းမှုတမိုးထားဖို့စနစ်များစွာထိုတုတ်တရားတော်များပေါ်မှာအထူးအခြေခံလေးရှိကြောင်းသိရှိရပါတယ်ခင်ဗျာမြန်မာတို့ရဲ့အကျဉ်းမှုတမိုးထားဖို့စနစ်များပေါ်မူတည်ပြီးမြန်မာတို့ရဲ့အမျိုးသားရေးစိတ်လက္ခဏာများလည်းပေါ်ပွားလာခဲ့ပါတယ်ခင်ဗျာလူဖွဲ့စည်းမှုပြန်လည်သုံးသပ်ကြည့်ရင်လည်း21ရာစုအဝင်းမှာလူမှုစီဝါရေးချင်ပြီးလူနေမှုပုံစံတို့ဟာမျောလင့်မထားသောအရှိန်ခပီးမင်းနဲ့ပြောင်းလဲခဲ့တာကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာသူပြောင်းလဲမှုတို့နဲ့အတူရင်ဆိုင်ပြရမယ့်ပြဿနာများလည်းကြုံတွေ့လာရပါတယ်ခင်ဗျာအဓိကအဖြစ်တွေ့ကြုံရတဲ့စင်ကုန်မူကြီးတူရက်ကတော့1မိပညာတုံးလို့ဒုဒလာမှု2ကဘာတဝန်စီဝါရေးဆက်ရွယ်ရွှေ့ချလာမှု3ရုပ်ပိုင်းဆိုင်ပိုင်းပြန်ဆန်မှုတွေဖြစ်ပါတယ်ခင်ဗျာဒီချင်းတွေကြောင့်နိုင်ငံနဲ့နိုင်ငံနယ်နိမိတ်တားဆီးမရှိပုံမှုကုရှက်လာနေပါတယ်ခင်ဗျာတကဘာတေဝါကဲ့သို့ဖြစ်လာပါတယ်ခင်ဗျာတိုင်းတစ်ပိုင်းရည်မှုများဝင်ရောက်လာခြင်းဖြင့်တစ်ခုကိုတစ်ခုနှမ်းမိုးက
ကိုယ်ပိုင်ရင်ကျင်းမှုများပပျောက်သွားနိုင်ပါတယ်ဗျာ။နိုင်ငံရဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ဟူပါချင်းချုပ်လာနိုင်တဲ့အထိအငြင်းကြီးမားလာပါတယ်ဗျာ။ဒါကြောင့်မိမိတို့ရဲ့နိုင်ငံရဲ့ကိုယ်ပိုင်အုပ်ချုပ်ရေးမြန်မာလူ့ပွဲစည်းနဲ့ရင်ကျင်းမှုစင်လာများထွန်းလင်းတဲ့တာမိုးထားမှုတို့ကိုဆောင်ရွက်ရမှာအလွန်ရည်ကြီးသောလွယ်ချက်ကြီးတစ်ခုဖြစ်လာပါတယ်ဗျာ။ယနေ့လူငယ်လူရွယ်များဟာမြန်မာရင်ကျင်းမှုတာမိုးစင်များကိုကောင်းမွန်စွာသဘောပေါက်ခံမိကြစေဖို့နဲ့မြန်မာတို့ရဲ့မျိုးသားရေးစိတ်နှခါများတိုးတက်ထွန်းကားလာကြစေဖို့ဝိုင်းဝန်းဆောင်ကြရကိုလည်းအချိန်လေးကတောင်းဆိုလျက်ရှိပါတယ်ဗျာ။နိုင်ငံတော်ဆွေးအနေနဲ့ globalization လို့ခေါ်တဲ့နိုင်ငံတကာဆက်ဆက်ရှင်တွေပြောင်းလဲမှုဖြစ်စဉ်ကြီးရဲ့ရခိုင်မှုကြောင့်ဖြစ်ပေါ်လာတဲ့ကျိုးဆက်များကိုအရှိန်မြှုပ်ပေးပြီးနိုင်ငံရေးစီးပွားရေးလူမျိုးဥပဒေချက်များချမှတ်ဆောင်ရွက်လျက်ရှိပါတယ်ဗျာ။လိုအပ်တဲ့ကျိုးတင်ကားကုန်များအသိပညာပေးမှုများယူချစ်စိတ်တဲ့အရှင်တထက်မြတ်ရေးလှူရှားမှုများရွေးရည်တင်မှုပွဲများဆောင်ရွက်ပေးလျက်ရှိပါတယ်ဗျာ။နိုင်ငံတော်ရှိလူမျိုးရေးအဖွဲ့အစည်းများကလည်းလူကြားစွာဆောင်ရွက်လျက်ရှိကြပါတယ်ဗျာ။ဒီလိုဝိုင်းဝန်းဆောင်နေကြတဲ့အချိန်မှာဓမ္မရာသီဆရာတော်ဘုရားကြီးနေပြန်လေကြောက်ကြမဲ့မနေပဲဥဆောင်ရပြီးပြီးယခုလိုလူငယ်ထူတရားစကားကြီးများကိုနိုင်ငံတော်ဖွင့်လှစ်ပေးခြင်းဘုရားဓမ္မဆရာတင်ကားသားများပြုစုပို့ချခြင်းရှေးစဉ်လာဖြစ်သောဘုန်းတော်ကြီးကျောင်းပညာရေးမှဆက်သက်လာသည့်ယဉ်ကျေးမှုအမွေနှင့်တင်ကားသားများပို့ချခြင်းမြန်မာလူငယ်များစေဘဲဆရာများမှဆက်၍ကိုယ်မူရာနှုတ်မူရာများယဉ်ကျေးသိမှုလာကိုတင်ကြားပေးခြင်းတို့ကိုဆောင်ရွက်နေသည်မှာအလွန်ဝမ်းမြောက်ဖွယ်ဖြစ်ပါတယ်ဗျာ။ဆရာတော်တန်ခါတော်ရှိမြတ်တို့ဗျာညဘုရားရဲ့မြတ်မများကလာများများငါတော်မကတီအောင်ဆောက်ရှောက်ထင်းသည်မြမရည်ကြည်မှုအဆောင်ကြီးပေါ်စားခြင်းမခံရအောင်ဝိုင်းဝန်းထင်းသည်ဟာဒီလိုတော်အားလို့ရဲ့တမိုင်းပြတော်ကြီးဖြစ်ပါတယ်ဗျာဒါကြောင့်သာသနာသွင်းရဲ့အရှိခံ၍ဒီလက်အောင်နဲ့လူငယ်လူငယ်များရင်ထဲမှာရည်ကြည်မှုကိုကားများပုံမှန်ထွက်တဲ့ကောင်းမွန်လာအောင်တင် जा ပေးခြင်းတို့ကိုဆရာတော်များအနေနဲ့မဆုံးမနစ်သောဆွေးနွေးလို့ဖြင့်ကြိုးစားဆောင်ရွက်ပြီးတော့မှကြပါရန်ယူဒီစွာရှောက်ထားပါတယ်ဗျာဒီမိတို့ဘက်ကလည်းဆရာတော်များရဲ့တာနာမီလုံကများနဲ့မြန်မာတို့ရဲ့ရင်းချင်းမှုအခြေခံအုပ်မြင့်များဒီစိုးရိမ်လုံကမှာအတက်နိုင်ဆုံးဆရာတကာအနေနဲ့ဝိုင်းဝန်းကူညီဆောင်ပြင်ဖြစ်ပါကြောင်းရှောက်ထားရင်ဖျားရမျိုးရဲ့တာနာနိုင်ဆရာရှောက်တော့ကိုညီကုန်းကမှာအဆုံးသက်ပါသည်ဆရာတော်တကတော့ရှင်းပြပေးတယ်ဗျာခုလသာသနာရေးလျှောက်ထားပေးပါတော့တိုင်းသာသနာရေးဝန်ကြီးဌာနညွှန်ကြားရေးမှူးဦးအောင်ဝင်းထွန်းအားကျေးဇူးတူပင်လင်းရှိပါရှင်ဆက်လက်၍အစီအစဉ်5ရာမုံရွာမြို့ဓမ္မရတီသာသနာနောက်ကဟပြမဝေယဝဆအခွဲကြီးဤကိုစားကျောင်းကျိုးတော်ဆောင်ဦးထင်းတော်မှကျေးဇူးတင်ဝမ်းမြောက်ကြောင်းစကားပြောကြားခြင်းအစီအစဉ်ဖြစ်ပါသည်ရှင်ဗျာတို့ဖြစ်ပါ၏ကျောင်းကျိုးတော်ဆောင်ဦးထင်းတော်အားကျေးဇူးတင်ဝမ်းမြောက်ကြောင်းစကားပြောကြားပေးပါယံလေးစားစွာဖိတ်ခေါ်အပ်ပါယရှငကျိုးတော်ဆောင်ဦးထင်းလွင်ဖြစ်ပါလေ။က
ကျွန်တော်တို့ဟာဓမ္မရတ္တိဆရာတော်ဘုရားရဲ့စီစဉ်ညွန်ကြားဆုံးမဟောရာကိုခံယူပြီးတော့ဆရာတော်နဲ့အတူဆရာတော်ဘုရားရဲ့ဒါနပြုလုပ်ငန်းတွေမှာတောင်းတနေရနေပြီးတော့ပါဝင်ခွင့်ရတဲ့အတွက်အတိုင်းမသိဝမ်းသာမိပါတယ်ခင်ဗျာဆရာတော်ရဲ့ညွန်ပြင်းကြီးမားမှုမေတ္တာတရားဘုရဏတရားကြီးမားမှုကြောင့်လူကြီးတရားစကားနေပါမကပဲနဲ့ဆရာပြည့်မမတင်တန်းနေလူငယ်တရားစကားနေကလေးရင်ကြီးလိမ်မာတင်တန်းတွေကိုစံလေးတွေရောစမာထိပါအဆက်မပြတ်ဖွင့်လက်တင် जा ပို့ချနိုင်တဲ့အတွက်ဝမ်းသာကိုယ်မိပါခင်ဗျာဗုဒ္ဓရဲ့ကောင်းမြတ်တော်ဆုံးမရတွေကိုကလေးလူငယ်လူကြီးရွယ်မြွေရုပ်လက်မြန်မြွေရှင်နေဝရအောင်ထည့်ပေးနိုင်တဲ့အတွက်လည်းအတိုင်းမသိဝမ်းသာမိပါတယ်ခင်ဗျာဒီလိုမွန်မြတ်လာတဲ့ဆရာတော်ဘုရားရဲ့သာနာပြုလုပ်ငန်းတွေမှာကျွန်တော်တို့နဲ့အတူတူပါဝင်ယေရှုဆက်ခွင့်ရကြတဲ့သင်္ချာရေးဆရာတော်တန်ခါတော်များဆရာဆရာမများသာသနာ့ကိုချီးမြှောက်ထောက်ပံ့နေကြတဲ့ကျိုးတော်ဆောင်လူကြီးမိဘများသာသနာ့မိခင်ဖခင်လူရှင်များမလာတဲ့ဈာရရနေပြီးတော့မိမိတို့ရဲ့ကိုယ်ပိုင်အချိန်ကြောင်းပေးပြီးတော့စေနာနဲ့လာရောက်ကူညီပေးကြတဲ့စေနာဝန်ထမ်းကုလရခိတဆရာဆရာမများပင်မပန်းပန်းအညီမညူပဲလူဝါရဏလာပေးကြတဲ့ဝိယဝဆလူငယ်မောင်မယ်များယေရှုတင်တိုင်းသူအားလုံးကိုယေရှုထူးတင်ရှိပါတယ်ခင်ဗျာတဦးနဲ့တဦးနားလည်မှုချစ်ခင်မှုယုံကြည်မှုများနဲ့တိဆောက်ပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့ဆရာတော်ဘုရားရဲ့ဒါနပြုလုပ်ငန်းတွေကိုကျွန်တော်နဲ့အတူတကွမောင်နှမများလက်တွဲလှူဆောင်ပေးကြပါလို့မေတ္တာရက်ခံရင်ကျွန်တော်ရဲ့ကျေးဇူးတင်ဝမ်းမြောက်ကြောင်းစကားကိုပြောကြလေလှိုင်လေးပြူဝါစွာကြိုဆိုရင်ဒီမှာပဲအဆုံးသတ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ခင်ဗျာရှိခုလောကျေးဇူးတင်ဝမ်းမြောက်ကြောင်းစကားပြောကြားပေးပါတော့ကျောင်းကျူတော်ဆောင်ဤဦးထေလွန်အားကျေးဇူးထူးပြင်တင်ချီပါရဲ့ရှင်ဆက်လက်၍စီစဉ်ချရာအလူငွေပေးရလူလန်းခြင်းနှင့်အလူရှင်များအားရေဆက်တွန်းချပေးခြင်းစီစဉ်ဖြစ်ပါသည်ရှင်ဗျာတို့ဖြစ်ပါ၍ဓမ္မရန်တီကုလရခိတလူငယ်စေရဒုတိယစကံမွေပြည့်မြောက်ရေးအတွက်ဆရာတော်ဘုရားမှလူရန်တော်ချက်သိန်း20အားဆရာတော်ဘုရားဤကိုစားသူမြို့နယ်အုပ်ချုပ်ရေးမှူးဦးအကမြင့်မှလူရန်ပြပါရန်လေးစားစွာပိတ်ခေါ်ပါရဲ့ရှင်။အလူငွေအားလက်ခံနိုင်ရန်အတွက်ဤဘက်ဒကုသလဒါနသာသနာ့ပြည့်စည်ရာဒုက္ခအခြင်းတင်းကြီးမှဥက္ကဋ္ဌဤဥတ္တနိုင်မှုအားပန်းချမ်းအပ်ပါရဲ့ရှင်အာမေစရာနမအာမေစရာဣကာမကေရာဟုယေရေနာတိI'm
ပါဝင်ဆရာဆရာမများအတွက်ကိုစားပြုပြီးတော့မှာအတွက်ရောက်တော့လက်ခံပေးပါရန်ဒီဆက်ဆံမှာကြားပါတယ်ဆရာတော်ဘုရားများကိုပြန်လည်ပေးဆောင်ပါဖြစ်တဲ့အတွက်ကျွန်တော်တောင်းခဲ့တဲ့ကိစ္စများဆရာတော်ဘုရားများပြန်လည်ကြောက်ချင်တာဖြစ်တဲ့အတွက်မေတ္တာများပို့သဆရာအောင်ဆရာတော်